ပါဖြစ်သွားတဲ့နောက်ပိုင်းမှာတော့ကိုဘေးနားမှာရှိတဲ့အရာကိုပို့ပြီး appreciate လုပ်တာเนาะ။ဒါဆိုအမေဆိုလို့ရှိရင်ဒါတွေးတိုးစည်းတို့ရှိရဆိုတော့နန်းစုဆိုပို့သတိထားရတယ်။ကိုကြောင့်နဲ့ကို့အမေတခုကိုလုံးဝဖြစ်ခံလို့မရဘူးเนาะ။အဲကြောင့်မို့နန်းစုကနန်းစုမိသားစုရဲ့စံမာရေးနန်းစုရဲ့စံမာရေးကတော့ဒါနံပါတ်1ရှိထားတယ်ပေါ့เนาะ။ကျန်တာကတော့နောက်မှပဲစဉ်းစားတာပေါ့เนาะ။ဒီ natural remedy လေးပေါ့နော်ဒီတဘာဝတရားတော့ဒီ natural remedy ပြီးတော့ကုတ်ဘေးနားမှာရှိရဲ့အနီးကပ်ကနီးကပ်ဆုံးရှိရဲ့လူတွေသူတို့ပေါ့နော်အဲ့လောက်ထိစိတ်ထဲမှာအရေးကြီးရဲ့ဆိုတာပေါ့နော်ဒီနောက်ပိုင်းကျတော့ပို့ပြီးတော့တည်သွားတာပေါ့နော် entertainment ကတော့ entertainment အနေနဲ့ကတော့နန်းစုအမေကတော့ဘယ်တော့မှ entertainment ဆိုတော့ပျောက်သွားမှာမဟုတ်ဘူးနော် entertainment ဆိုတော့တစ်မျိုးမဟုတ်တစ်မျိုးတော့ရှိမှာပဲရုပ်ရှင်ပဲဖြစ်ဖြစ်သူ entertainment form ကဘယ်လိုပဲဖြစ်ဖြစ်ရုပ်ရှင်ပဲဖြစ်ဖြစ်ဇလန်တွေပဲဖြစ်ဖြစ်ဗီဒီယိုအသေးလေးပဲဖြစ်ဖြစ်တော်ရဲ့ဖြစ်ဒါအကုန်လုံးကစိတ်ညစ်ပြီးတော့အချိန်တွေပေးရတဲ့စိတ်ညစ်ရတဲ့အမှုပညာကိုဒါထုတ်ပြထားတဲ့အမှုပညာ project တစ်ခုပဲဖြစ်တဲ့အတွက်ကြောင့်ဘယ်လိုကားပဲဖြစ်ဖြစ်သူကသူကဇလန်တွေ trend ပဲဖြစ်ဖြစ်ရုပ်ရှင်ကားကြီး trend ပဲဖြစ်ဖြစ်ဒီလူတီတူတွေပဲအကုန်လုံးကညိုက်နေကြတာဖြစ်တဲ့အတွက်ကြောင့်မလို့ဒါကတော့နန်းစုအနေနဲ့တော့အတူတူပါနန်းစုကြတော့ဘယ်လိုမျိုးလေးရိုက်ချင်တာအဲ့လိုတော့မရှိပါဘူးနန်းစုအနေနဲ့ကတော့ character နည်းနည်းဘယ်လိုပြောမလဲဒီလိုတမန် character လေးရချက်တော့နည်းနည်းလေးပို့ပြီးတော့ဟိုကိုယ့်အတွက်ပေါ့နော်စိန်ခုံမှုအဲရှိမဲ့ character မျိုးတွေဆိုတော့ပို့လောက်ရတာပို့ပြီးတော့ရင်ခုံမှုပေါ့နော်အဲဒါပေမဲ့နန်းစုတို့အနေနဲ့ကြာရလဲဒီရောက်လာတဲ့ပုံမှာခါကြလို့ရှိရင်ဇလန်က focus ကအဲ character focus မဟုတ်ဘဲနဲ့ဇလန် focus မျိုးလည်းရှိရဲကာစကားကောင်းတဲ့ဟာတကားလုံးပေါ့နော်စကားတကားလုံးကောင်းတဲ့ဇက်မျိုးတွေလည်းရှိရဲကာကြတော့နန်းစုတို့အနေနဲ့ကြာတော့အကုန်လုံးမျှအောင်တော့ရိုက်ပါမယ်ဟုတ်ပါတယ်ထိုက်ထားရဲ့ကားတွေလည်းရှိတယ်ဇလန်တွေလည်းထားရဲ့ကားတွေ၃လေးခုရှိတယ်ပေါ့နော်အခုမတင်ရမပြရဘူးရုပ်ရှင်ကားကြီးဆိုလို့ရှိရင်ခုနှစ်ကားလောက်ရှိတယ်မတင်ရသေးဘူးနော်ဆိုတော့ဟုတ်ဒီလိုနာနာပါနေတယ်ပေါ့နော်အခုလိုမျိုးတော့အများကြီးတိုင်းတာမှရိုက်နေတဲ့ကားတွေကပြည့်တက်ရှိရောက်လာတဲ့ခါမှာဘယ်လိုမျိုးပြည့်တက်တာပေါ့နော်နောက်ဆိုကျင်တာပြည့်တက်နေတာရှိတယ်စိတ်ပူတာတစ်ခုပဲဟိုကအရင်ကွာဟောက်ရတဲ့ခါကြတော့ပေါ့နော်ဒီ trend တွေ trend တွေမတူရတဲ့အခါကျတော့ဒီ fashion trend တွေရဲ့တော့နန်းစုကလည်းဟိုဥပမာ3-5နှစ်กว่าဝိုင်းကျတော့ acting တွေရုပ်ရည်တွေပုံစံတွေကလည်းမတူတော့တဲ့အခါကျတော့ပရိသတ်တွေကကိုယ်နဲ့ up to date อ่ะအခုကဖြစ်နေပါဆိုတော့ပြီးတော့အခုကလည်း social media အရန်ကိုဟိုဟာ social media ရှေ့နေနေခက်ဆိုတော့ပရိသတ်တွေကကိုယ်နဲ့ကလုံးဝအမြဲတမ်းတွေ့နေရကိုယ်ပေါ့နော်အမြဲတမ်း up to date ကိုအခုလက်ရှိပုံစံကဘယ်လိုလဲဆိုတော့အမြဲတမ်း up to date ဖြစ်နေရကဒီပုံစံကအသားကျနေပြီဖြစ်တဲ့အတွက်ကြောင့်တစ်နှစ်လောက်ပဲกว่าဟာတာမဟုတ်ပဲね3-5နှစ်กว่าဟာว่าจ้ะတော့ကိုစူးစမ်းခဲ့ရတဲ့ဟာတကူကเนเนလေးอัปเดตမဖြစ်တော့သလိုတော့ခံစားရပါဘူးเนาะအဲ့လိုမျိုးကเนเนလေးစိတ်ပူတယ်တချို့ဆိုနေသူတို့ရိုက်ထားတဲ့ကားကောင်းနေအရန်ကောင်းနေကားတွေရှိရပါเนาะပရိသတ်လက်ထဲကိုချက်ချင်းမရောက်ပဲねเนเนလေး delay ဖြစ်တာတော့အဲ့လိုကြာွားတာတော့အကြောင်းကြောင့်တောင်းတဲ့အဲကြာွားတာရှိရပါเนาะအဲ့လိုမျိုးကြာနေသူတို့နေဆိုတော့စိတ်ထဲမှာเนเนနှမျောတာပါเนาะအဲနေသူတို့အကောင်းဆုံးစူးစမ်းထားတဲ့ကောင်းနေကားတွေဆိုရင်ပရိသတ်တွေလက်ထဲကိုရောက်စီချင်ပါဘောเนาะဒီနှစ်တည်းကကျတော့အမှအမှန်တိုင်းပြောရင်အကုန်လုံးကတော့ဟိုဘယ်လိုပြောမလဲဒီကိုဗစ်တို့ဘာလို့ညာလို့လဲဆိုတော့ဒီကျန်းမာရေးဘက်ကိုအရန်ဂယူးဆိုင်ပြီးတော့အဲ့လိုမျိုးတွေလည်းလောက်ပြီးတော့နေနေကြရတာဆိုတော့လေနောက်တစ်ခုကကျတော့တနည်းတော်တော်လောက်ကဒီကိုဗစ်နဲ့ပဲလုံးလက်လုံးပတ်ချလည်းရိုက်နေကြအကုန်လုံးကဒီ stay at home stay home လုပ်တယ်နောက်တော့ကိုယ့်ကိုကျန်းမာအောင်ဘယ်လိုနေမလဲဘယ်လိုစားမလဲအပြင်ထွက်ရင်ဘယ်လိုဂယူးဆိုင်မလဲပြီးတော့နောက်ဆုံးအမေဆိုလို့ရှိရင်ဒါတွေ့တော့အစည်းတို့ရှိရဆိုတော့နန်းစုဆိုပို့သတိထားရတယ်ကိုကြောင့်နဲ့ကို့အမေတခုကိုလုံးဝဖြစ်ခံလို့မရဘူးเนาะအဲကြောင့်မို့နန်းစုကနန်းစုမိသားစုရဲ့စံမာရေးနန်းစုရဲ့စံမာရေးကတော့ဒါနံပါတ်1ရှေ့ထားတယ်ပေါ့เนาะကျန်တာကတော့နောက်မှပဲစဉ်းစားတာပေါ့เนาะဆိုတော့ဒီကာလအပိုင်းနေဆိုတော့ဒီစံမာရေးနဲ့ကိုရဲ့ဒီ physical health နဲ့ mental health ကိုပဲအရှိထားတယ်ကျန်တာရဲ့နန်းစုဘာမှမစဉ်းစားဘူးခဲ့ပေါ့เนาะအဓိကကတော့အဲ့လိုအချိန်ကြီးကတော့ကို့နားမှာအနီးဆုံးရှိတဲ့သူတွေပါအကူအတူတူ spend time လုပ်တဲ့လူတွေပေါ့နော်ကိုယ့်ရဲ့ဒီလူဘေးနာကိုယ့်ရဲ့မိတ်ဆွေတွေပေါင်းသင်းတွေပြီးတော့ကိုယ့်ရဲ့အမျိုးတွေကိုယ့်မိသားစုတွေပေါ့ဒီလိုကိုဗစ်လိုမျိုးအချိန်အခါဆိုတော့အဲ့ဓာရီကို focus အရန်လောက်ရတဲ့အချိန်မျိုးဖြစ်သွားတယ်ကိုယ့်ကလည်းဘယ်လိုပြည့်ကိုယ့်မိသားစုကိုအချိန်အများကြီးပို့ပေးရတယ်ပြီးတော့ကိုယ့်မိသားစုနဲ့ပိုနေရတယ်ပြီးတော့ကိုယ့်မိသားစုတွေကိုယ့်တကယ်ချင်းနဲ့ကိုယ့်မိတ်ဆွေတွေကိုယ့်နားမှာဒါရှိနေဖို့နဲ့ဒီတယောက်နဲ့တယောက်ကတယောက်တော့တယောက်ကဘယ်လောက်ထိဘယ်လိုပြောမလဲအရေးကြီးရယ်တန်မိုးရှိရယ်ဆိုတော့အဲ့ဓာရီကိုပို့ပြီးတော့ကိုကနားလည်သွားတယ်ပေါ့နော်ဘာလို့လဲဆိုတော့အရင်တော့ကတော့အဲ့လိုမျိုးအဲ့ဓာရီကိုကိုကတိတ်ပြီးတော့ ground ထဲမှာ highlight မလုပ်ဖြစ်တာလည်းရှိပါရဲ့အကုန်လုံးလည်းအဲ့လိုတူတူပဲပေါ့နော်အကုန်လုံးကအလုတ်ကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဆိုတော့အလုတ်မှာပဲကိုကကောင်းကြီးကနှစ်ထားတဲ့ခါကြတော့လေအဲ့ဒါကြောင့်မပြောနဲ့ဆိုတော့အရင်တော့ကဆိုလို့ရှိရင်အလုတ်တွေလုတ်ဖြစ်တယ်ဆိုတော့နေထွက်ရိုက်တဲ့အရန်လာတဲ့နေရာတွေသွားတယ်
အရန်လာပိုင်နေရမှာရုပ်ရှင်တွေသွားရရတဲ့အလုပ်တွေသွားလုပ်ရဒါပေမဲ့အဲ့ဒါကိုကိုကလေခဏလေး5မိနစ်လေးထိုင်ပြီးတော့အဲ့ဒီ view လေးကိုအဲ့ဒီအလှပလေးကိုချိတ်ကင်လုပ်ပြီးတော့ကိုကဟိုဘယ်လိုပြောရမလဲအော်ဒီနေရာလေးကအရန်လာတာပဲဆိုခံစားတစ်ခါမှအဲ့လိုစိတ်ထဲမှာခံစားလိုက်ဘူးအဲ့ဒီအချိန်လေးကိုကိုကဘယ်တော့မှအမတ်တရအနေနဲ့ကိုစိတ်ထဲမှာမသိမ့်ဖြစ်ခဲ့ဘူးကိုကအရန်အလုံးရှုံနေတာဆိုအခုနောက်ပိုင်းကျတော့ဒီ covid တွေပိုင်းဖြစ်သွားတဲ့နောက်ပိုင်းမှာကျတော့ကိုဘေးနားမှာရှိတဲ့အရာကိုပို့ပြီးတော့ appreciate လုပ်တာเนาะဒီ scenery လှလှလေးဆိုလို့ရှင်လည်းတွားရိုက်တဲ့အလုပ်တွားလုပ်တဲ့ဒီနေရာလေးက scenery လှလှလေးဆိုတော့ခဏလောက်ထိုင်နေတယ်အမောပြည့်ပါเนาะအဲ့လိုမျိုး beach မှာတွားရိုက်တယ်ဆိုလို့ရှင်လည်းတစ်ခါကျရင်အလုပ်ရမ်းပင်ပန်းတယ်ဆိုရင်တနည်းအောင်ပင်ပန်းတယ်ကမ်းခြေလေးမှာထိုင်လိုက်တယ်ခဏထိုင်လိုက်လို့ရှင်အမောပြည့်ဒီ natural remedy လေးပေါ့เนาะဒီသဘာဝတရားတော့ဒီ natural remedy ပြီးတော့ကုဘေးနားမှာရှိရဲ့အနီးကပ်ကဒီကဆုံးရှိရဲ့လူတွေသူတို့ပေါ့เนาะအဲ့လောက်ထိစိတ်ထဲမှာအရေးကြီးရယ်ဆိုတာပေါ့နော်ဒီနောက်ပိုင်းကျတော့ပို့ပြီးတော့တိသွားတော့